အားလုံးမင်္ဂလာပါ The View Finder Podcast ဆိုင်မှာကြိုဆိုပါတယ်ကျွန်တော်နာမည်ကောင်းမြတ်တူပါဒီ episode ကနံပါတ်ဘယ်လောက်လဲတော့ကျွန်တော်မသိတော့ဟိုဒါကတော့ကျွန်တော်တယောက်တည်းပြောမဲ့ podcast ဖြစ်ပါတယ်ပေါ့နော်ဆိုတော့အခုဆိုရင်2024ထင်းနဲ့ရောက်လာပြီအဲ့ဒီတော့ကျွန်တော်ဒီ The View Finder ရဲ့page direction လေးကိုကျွန်တော်တစ်ချက်လေးပြင်ပြီးစဉ်းစားဖြစ်တယ်ပေါ့နော်ကျွန်တော်ဘာကြောင်းနဲ့တင်မလဲပေါ့ဆိုတော့အဓိကကျွန်တော်ရဲ့ဒီ podcast ကဗျာလူငယ်တွေကြည့်ကြတယ်ပေါ့နော်လူငယ်တွေကျွန်တော်အရွယ်တွေကျွန်တော်ငယ်လူလူရှိမယ်ကျွန်တော်ထင်းနဲ့ကြည့်နေကြည့်ပါပေါ့ဗျာကျွန်တော်အခုအသက်28နှစ်ရှိပြီပေါ့နော်အဲ့တော့ဟိုအဲ့တည်းမှာကျွန်တော်ဒီ view finder podcast ကိုစတုန်းကလည်းကျွန်တော်ဘာကြောင်းပြောဖြစ်လဲဆိုတော့ကျွန်တော်ရဲ့ဒီ hobby ကနေ career ပေါ့နော်ကျွန်တော်ဒီဓာတ်ပုံဝါဒနာရှင်တယောက်ဆိုတဲ့ page ဘယ်လိုဖြစ်လာလဲပေါ့နော်အဲနောက်ပြီးဓာတ်ပုံဝါဒနာဘယ်လိုပါလာလဲအဲ့ဒါတွေအကြောင်းကျွန်တော်ရှင်းပြဖို့ရဲအဲဆိုတော့အဲ့ဒါအကြောင်းနေကြည့်ပြီးတော့မှကျွန်တော်ဟိုတင့်ရဲ့ဒီ hobby ကိုပေါ့နော်တင့်ဝါဒနာပါတဲ့ဟာနေပတ်စံမလို့ရှာမလဲဆိုတဲ့အကြောင်းတွေကိုကျွန်တော်တိတော့လေး discuss လုပ်ပြီးသွားပြီပေါ့နော်ဆိုအဲ့ဒီ video တွေမကြည့်ရသေးဘူးဆိုရင်ကြည့်ကြည့်ပါဆိုတော့အခုကတော့ဒီအဲ့ဒီ direction မှာကျွန်တော်ဆက်ပြီးတွားချင်တယ်ပေါ့နော်ဆိုတော့အဓိကတော့ဗျာဒီ2024မှာကျွန်တော်က personal finance အကြောင်းတွေကိုကျွန်တော်ပို့ပြီးတော့ sharing လုပ်ချင်တယ်ဘာလို့လောက်ရတာလဲဆိုတော့ဟိုကျွန်တော်အခုထိပေါ့နော်ကျွန်တော်အခုအမှန်လောက်ချင်နေကြပြီတလားဒါပေမဲ့ကျွန်တော်မလုပ်ဖြစ်တာပေါ့နော်ကျွန်တော်ပြင်းနေတာပေါ့ဒါပေမဲ့အဲ့လိုအခု2024ရောက်နေပြီဗျာဟို personal finance နဲ့ပတ်သက်တဲ့ဒီ education ပေါ့နော် free education တွေကတင်တော့မများဘူးဗျာဒါလားများတင်တော့မများဘူးလို့ကျွန်တော်မြင်တယ် YouTube မှာ Facebook မှာပေါ့နော်မရှိတာတော့မဟုတ်ဘူးရှိတယ်အခုအဲ့လို sharing လုပ်ပေးနေဟိုနှစ်တည်းအကြာကြီးရှိနေပြီဖြစ်တဲ့တကယ်ဆရာဆရာတွေရှိတယ်ပေါ့နော် sharing လုပ်ပေးနေရရှိတယ်အဓိကတော့ကျွန်တော်အခု personal finance တောင်ကျွန်တော်လေ့လာဖြစ်တယ်ဒီမှာအခုနောက်ပိုင်းလေ့လာဖြစ်တယ်ဆိုတော့အဲ့လေ့လာဖြစ်တဲ့ဟာတွေကိုကျွန်တော် share ခြင်းတယ်ဆိုတော့ကျွန်တော်ဓာတ်ပုံဝါရှင်တယောက်ထားတဲ့ page ကိုလုပ်တော့နေအဲ့လိုပဲကျွန်တော်ဓာတ်ပုံရိုက်တက်နေလို့ကျွန်တော် IP ထောင်တာမဟုတ်ဘူးကျွန်တော်ဆရာကြီးဖြစ်နေလို့ကျွန်တော် IP ထောင်တာမဟုတ်ဘူး။အားကျနာမည်အောင်တော့ဓာတ်ပုံဝါဒနာရှင်လို့ပြီးတာ။ဓာတ်ပုံဆရာတယောက်လို့ကျွန်တော်မပေးဘူးပေါ့နော်။ခုလေကျွန်တော်ဆရာခေါ်ရတဲ့လူတွေရှိတယ်။ဒါပေမဲ့ကျွန်တော်ဘသူ့မှာကျွန်တော်ဆရာမခေါ်ခိုင်းဘူး။ဆိုတော့အဲ့လိုပေါ့နော်။ဟိုအဲ့တော့အခု personal finance မှာလည်းကျွန်တော်လေ့လာနေရတယ်ရှိတယ်။ကျွန်တော်ဆရာကြီးလားတော့မဟုတ်ဘူး။နော်။ဟိုဘယ်အဲ့လိုဟို MBA တွေပါလဲမရထားဘူးတက်လား။ကျွန်တော်ဘွဲတွေပါယူဟားရတယ်မဟုတ်ဘူး။ဒါပေမဲ့ကျွန်တော်လေ့လာနေရရှိတယ်။ကျွန်တော်လေ့လာနေတဲ့ဟာကိုကျွန်တော်တိတော့လည်းပြန် share ပေးမယ်။ဆိုတော့အဲ့လိုမျိုး vibe လေးကျွန်တော်တွားချင်တယ်ပေါ့နော်။ဆိုတော့ဒါကြောင့်ကျွန်တော်ဒီနှစ်ကိုကျွန်တော်personal finance ပတ်သက်ပြီးတော့ပို့ပြီးတော့ပြောမယ်လို့ကျွန်တော်ဆုံးဖြတ်ချက်ချထားတယ်ပေါ့နော်အဓိကတော့လူငယ်တွေအတွက်ပေါ့နော်လူငယ်အတွက်ဆိုတာကျွန်တော်ကလည်းလူငယ်တယောက်ပဲပေါ့ဗျာတက်မှန်တော့ဆက်ချက်ပဲရှိပြတော့ဆိုတော့လူငယ်တယောက်ဆိုတော့ကျွန်တော်အဲ့လိုမျိုးလူငယ်ဆက်ဆံလေးပဲသွားချင်တယ်ဒီ personal finance ကလူတိုင်းသိတဲ့ ਨੇ skill တစ်ခု knowledge တစ်ခုပေါ့နော်အဲ့လိုလူတိုင်းနဲ့တက်ဆိုင်တယ်ဗျာခင်ဗျားပတ်စံလို့တယ်မလားပတ်စံမလို့တဲ့ကောင်ကျွန်တော်လာပြကောင်းအောင်ပတ်စံမလို့တော့ကျွန်တော်လာပြမရှိဘူးလူတိုင်းလိုတယ်ပတ်စံမလို့လို့ပြောတဲ့ကောင်လည်းလိုတယ်လူတိုင်းလိုတဲ့ပစ္စည်းကိုခင်ဗျားလည်းလိုချင်တယ်ဗျာအဲ့ပစ္စည်းကြောင့်ဘာလို့မလိမ့်လာချင်တယ်လဲဟုတ်တယ်မလားအဲ့တော့ personal finance ကလေ့လာတင်တယ်အဲ့ကြောင့်ကျွန်တော်အဲ့ကြောင့်နေပို့ပြီးတော့ပြောရမှာပေါ့နော်ပြီးတော့ဟိုကျွန်တော်အဓိက sharing လုပ်ချင်တာကကျွန်တော်ကဟိုကျွန်တော်ဘာပတ်စံမှာရရလဲမဟုတ်ကျွန်တော်တရား share လိုက်လို့ကျွန်တော်ပတ်စံနေရရလဲမဟုတ်เนาะကျွန်တော်ဒီဟို Facebook ကနေ ad တွေပါတက်နေရလဲမဟုတ်ကျွန်တော်တင်နေအောင်တက်ခိုင်းရလဲမဟုတ်เนาะကျွန်တော်မှလည်းတင်နေမရှိ personal finance ကျွန်တော်စာအုပ်တွေပိုင်းလည်းမရအောင်ကျွန်တော်စာအုပ်လည်းမရှိအဓိကကျွန်တော်ဘာလို့ပြောချင်တာလဲဆိုတော့ဒီလိုပဲဗျာဟို personal finance ကြောင့်တီးတင့်နေပေါ့နော်လူတွေတီးတင့်နေအဲ့တော့ကျွန်တော်တီးတော့လေးပြောမယ်အဲ့ဒီရေချင်တယ်ပဲကျွန်တော်စတာဓာတ်ပုံတောင်းရတယ်အဲ့လိုပဲเนาะအဲ့တော့ဓာတ်ပုံဝါရှင်ရဲ့ဓာတ်ပုံဝါရှင်တယောက်ပေးရှင်အစကလည်းကျွန်တော်အပေးရလူတွေအတွက်ပေါ့နော်အခုဆိုလို့ရှင်လေဒါဒီ finance နဲ့ပတ်သက်တဲ့အစပေါ့ဒါအစဖြစ်ပါတယ်အဲ့တော့ဒီ personal finance အကြောင်းကိုလည်းကျွန်တော်ဘယ်တော့မှစပြီးလေ့လာဖြစ်လဲပေါ့ကျွန်တော်အဲ့လားလေးကျွန်တော် back story လေးကျွန်တော်လည်းပြပြမယ် personal finance အကြောင်းကိုကျွန်တော်ဘယ်တော့မှစနေလာဖြစ်လဲဆိုတော့ဟိုးအရင်ကတည်းကပေါ့နော်ဟိုးအရင်တုန်းကဆိုတာဘယ်လောက်လဲဆိုတော့ကျွန်တော်ခုနှစ်တန်းဘွားလောက်တော့ကျွန်တော်ဖေကrich dad poor dad အဲ့လားကျွန်တော်ပေးဖတ်တယ်ပေါ့နော် robert kiyosaki ရဲ့အစာအုပ်လေးပေါ့နော်ကျွန်တော်အဲ့လားလေးကျွန်တော်ဖတ်ခိုင်းတယ်အဲ့တော့ရင်းနှီးဖတ်တာပေါ့နော်ကျွန်တော်ဖတ်ကြည့်တော့အစာအုပ်ကလည်းအရင်ရင်တော့မကြည့်ပါဘူးဆိုတော့ခဏလေးနဲ့ဖတ်လိုက်တယ်နားတော့တိတ်မလဲဘူးပြတလားအဲ့တော့ပေါ့နော်ဒါမဲ့အော်အေးပေါ့ asset တွေ liability တွေဘာညာလဲပေါ့ဗျာအဲ့လိုစလုံးနေတော့စလုံးကြီးတွေဗျာတဲ့လားနားမနေဘူးလူငယ်တယောက်နေနဲ့ဖတ်တော့ဖတ်လိုက်လဲပြီးသွားတာပေါ့နော်ဟိုကျွန်တော်ဖြစ်ပြီးတော့ဖတ်တော့ပြီးသွားနားမနေဒါမဲ့ကျွန်တော်ဘယ်မှာပြန်ပြီးတော့အဓိကလေ့လာဖြစ်တယ်ဆိုတော့မြန်မာနိုင်ငံမှာတို့ကျွန်တော်ဘန်နေပေါ့နော်ဘန်နေမှာကျွန်တော်တို့ပတ်စံထုတ်ဝါခတ်တဲ့ချိန်ကြီးရှိခဲ့လေဆိုတော့အဲ့လိုပတ်စံထုတ်လို့မရဘူးပေါ့နော်ပတ်စံထုတ်လို့မရတဲ့ချိန်မှာဟိုကျွန်တော်ကပတ်စံအများရှိလို့တော့မဟုတ်ပါဘူးဒါပေမဲ့ဒီလိုပဲကျွန်တော်လေ့လာတာလေ့လာခြင်းလို့ပေါ့နော်လေ့လာပြတာအဲ့တော့ဘာဖြစ်လဲတော့ပတ်စံနေရအဲ့လိုဘန်နေမှာပိတ်နေဗျာပိတ်နေတော့ဘာလို့အဲ့လိုဖြစ်လာလဲပေါ့နော်ကျွန်တော်ကအရင်သိကြပါဘာလို့ဖြစ်တာလဲဟိုဘာလို့လူတွေကဆော့လို့ဝီထုတ်တာလဲပေါ့နော်အဲ့
သူအထားတဲ့ပတ်စံသူပြန်ထုတ်တာအဲ့တော့အထားတဲ့ပတ်စံထုတ်တာဘာနဲ့ကဘာလုပ်လိုက်လို့အဲ့ပတ်စံလေးကုန်ရတယ်ပေါ့ဘာလို့မထုတ်ပြီးနေလဲအဲ့လိုမျိုးကျွန်တော်စဉ်းစားပြီးတော့အဲ့လိုလူကြီးအများကြီးနာထုတ်တော့အဲ့လိုဘာနဲ့ကပေးချာမရှိရင်ဗျာအဲ့လို print ရဲ့လည်းလို့မရဘူးလားပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကြားဝေးတယ်အဲ့လိုမျိုးပတ်စံနေပါတယ် print ထုတ်ပြီးတော့အဲ့လိုပေးတယ်ပေါ့နော်ပတ်စံနေတော့လည်း print ရဲ့ဟာတဲ့စာရွက်တွေပဲလေသိမလားအဲ့ print ရဲ့ပြီးပေးလိုက်လို့မရဘူးလားပေါ့နော်ကျွန်တော်အဲ့လိုမျိုးစဉ်းစားမသိဘူးလေဗျာတကယ်နားမလဲဘူးအဲ့တော့ဘာလို့အပြစ်တရားဖြစ်လဲပေါ့နော်အဲ့ဒီမှာကျွန်တော်ကစပြီးတော့လေးလာကျွန်တော် history of money ပေါ့နော်ဘာကြောင့်ပတ်စံတာဘယ်ရရလဲဘာကြောင့်ပတ်စံကိုရိုက်လို့မရရလဲအခုရိုက်ခါတဲ့ပတ်စံတွေကဘယ်ရလာလဲသိမလားအဲ့လိုမျိုးကျွန်တော်မေးတာပေါ့နော်ကိုပေါ့ကိုမေးတာကိုပေါ့မေးတာဘယ်တော့မေးရမှာမဟုတ်အဲ့ဒါနဲ့ကျွန်တော်မြန်မာပြည်ကအဲ့လိုမျိုး explanation ပါလေးရှိမလားပေါ့ကျွန်တော်ရှိဒါပေမဲ့အဲ့လားအဲ့လိုမျိုးအဲ့ဒီ lower chaos ကြီးဈာထဲမှာတော့ဘယ်သူမှတော့အဲ့လိုထိုင်ပြီးတော့ explanation ပါလေးလုံးပြမနေဘူးဗျာအဲ့ကျွန်တော်မသိပါဘူးမသိရတော့ကျွန်တော်နောက်ဆုံးဘာဖြစ်သွားလဲဆိုတော့ YouTube မှာသားချစ်တယ်ပေါ့နော် YouTube မှာကျွန်တော်အော်နိုင်ငံခြားက content နေကျွန်တော်ကြည့်ရတာပေါ့နော်နိုင်ငံခြားမှာတော့ content အဲ့လို financial education နဲ့ဒီ finance အကြောင်းပြောတဲ့ YouTube channel တွေအများကြီးပဲတလားအများကြီးပဲအရင်လေးလာလို့ကောင်းတယ်သေးလေလေးလာတက်တယ်တော့တင်ရအင်္ဂလိပ်စာကောင်းတယ်ဆိုလို့ရှိရင်အလားတော်လေးလာဗျာကျွန်တော်စောင့်ကြည့်မယ်နော်ကျွန်တော်ကြားရတယ်ကျွန်တော် video တစ်ပုဒ်တင်ဖို့ကလာနေချင်းပြီးတင်နေဆိုတော့ကျွန်တော်မစောင့်နဲ့အော်တင်ရမြန်မာဟိုအင်္ဂလိပ်အားနဲ့ဆိုလို့ရှိရင်လည်းကျွန်တော်ပြောပြပါမယ်ပေါ့နော်ဆိုတော့ကျွန်တော်ဖြည်းဖြည်းနဲ့တော့ကျွန်တော်နောက်ပိုင်းနေအဲ့လိုပြောပြလာပြီးမယ်ဆိုတော့ကျွန်တော် subscribe လုပ်ထားပြီးပါโอเคเปียวอ่ะอ๋อเออแล้วจ้ะเรา personal finance อาจารย์ပြောได้ดิ YouTube channel จ้ะเราไลฟ์เล่นล่ะဖြစ်တယ်ဗောเนาะไอ้มาဒီလိုမျိုးဟိုပတ်စံဆိုတာပါလဲဆိုတဲ့အကြောင်းနေ history of money inflation ဆိုတာပါလဲဘာလို့ငွေကြေးဖောင်းပေါ်လဲexchange rate တွေကပါလဲဘာကြောင့်ဒေါ်လာဈေးတွေတက်လာဘာလို့တစ်ခါဘာလို့ဒေါ်လာသုံးနေရလဲတက်မလားဘာလို့အဲ့လိုမြန်မာငွေတစ်ကျပ်နဲ့ဒေါ်လာတစ်ကျပ်နဲ့ညှိလို့မရတယ်အဲ့လိုမျိုးဟဲ့အဲ့လိုမျိုးဘာလို့ဒေါ်လာအရင် strong ဖြစ်လာလဲဘာလို့တဒေါ်လာကိုဟိုယွမ်6ယွမ်9ယွမ်အဲ့လိုမျိုးဖြစ်နေရတယ်ပေါ့နော်ကျွန်တော်နားမလဲအဲ့ဒါအကြောင်းကျွန်တော်လိုက်လေးလာပြီးတော့ economic theory ကြီးအကြောင်းကျွန်တော်လိုက်ပြီးတော့လေးလာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါအရင်တော့ရှုပ်တယ်ဗျာအဲ့ဒါအကြောင်းကျွန်တော်တိတ်ဆရာမလို့တိရှင်တော့တွက်လိုက်တာဒါပေမဲ့အဲ့ဒါကြီးတိတ်တာမလို့ဆိုတော့အဓိကတော့အဲ့လိုမျိုးပတ်စံနေပါတယ်အဲ့လိုဘန်ထဲမှာထုတ်မရတဲ့အချိန်မှာဘာလို့ print ထုတ်လို့မရလဲဘာလို့ဈေးရတက်တာလဲဘာလို့ရွှေဈေးတက်တာလဲကျွန်တော်အဲ့ဒါလိုက်လေးလာရင်လည်းတဖြည်းဖြည်းနဲ့ဒီ personal finance rabbit hole ကိုကျွန်တော်ရောက်သွားတာပေါ့နော်အဲ့ဒီမှာကျွန်တော်ပုံပြီးလေးလာဖြစ်တယ်ဆိုတော့အဲ့အကြောင်းအဲ့ဖြည့်ရှင်းနည်းကိုသိချင်တယ်လို့ရှိရင်ကျွန်တော်ဗီဒီယိုလုပ်ထားပါတယ်အာ inflation အကြောင်းတွေဒီပတ်စံ print ရဲ့လို့များတဲ့အကြောင်းတွေအဲ့အကြောင်းတွေကျွန်တော်ဗီဒီယိုထုတ်လုပ်ထားပါတယ်ဆိုတော့ကျွန်တော် link ချပေးထားမယ်အဲကြည့်လို့ရပါတယ်ဆိုတော့အဲ့ဒါကတော့ကျွန်တော်စဖြစ်တဲ့ဒီခရီးစဉ်ပေါ့ဗျာတက်လာအဲ့ဒါခရီးစဉ်ပေါ့ပြီးတော့ကျွန်တော်နောက်ဘာစဉ်းစားဖြစ်လဲဆိုတော့ကို6000နဲ့ချောင်းပေါ့ကိုရက်တိချင်တယ်အဲအဲ့တော့မိမနဲ့ယူချင်တာအောင်အခုတော့အိမ်တော့ကြပါပြီအဲ့တော့အိမ်တော့ကြသေးဘူးမိမနဲ့ယူချင်တာအောင်ဆိုတော့ပတ်စံရှာချင်တယ်ပေါ့နော်ပတ်စံမလို့ရှာမလဲပေါ့လူငယ်တယောက်အနေနဲ့ပတ်စံရှာရမှာလဲဟိုဝင်တန်းဝင်လောက်ရမလားကျွန်တော်ကဘာချလာပွဲရရတယ်ပေါ့နော်ဆိုတော့ဟိုလောက်ဝင်လျှောက်လိုက်ရမလားပေါ့နော်ကုမ္ပဏီတစ်ခုမှလျှောက်လိုက်ရမလားအဲ့မှလောက်ရမလားအဲ့မှလောက်တော့လဲဗျာအဲ့လိုကုမ္ပဏီတစ်ခုဆိုလို့ရှိရင်အဲ့တော့ပင်းရင်လုံးလုံးပင်းရင်အဲ့လိုငားသိမ့်ပေါ့ဗျာတလားအခုမှဘာမှမတက်သေးလဲအခုမှပွဲရဟိုဘာ job experience ဘာမှမရှိတဲ့ကောင်ဆိုတော့လုံးလုံးပင်းရင်ငားသိမ့်ပေါ့အဲ့လိုထင်လိုက်တာပေါ့နော်တကယ်လည်းအဲ့လိုပဲပြတော့ဆိုတော့ငါသိနေငါဘာမှလုပ်လို့မရအောင်အဲ့လိုမျိုးဆိုတော့ဒီတက်ပုံများတဲ့ဟာလို့တယ်ဘလောက်လဲလို့မင်းရင်တော့မသိတည်ဦးဆိုတာအဲ့လို30သိန်းလောက်လားဆိုမင်းလဲပို့လို့ချင်တာပေါ့တဲ့မလားလောဘရှိရလေလူငယ်ပဲလူပဲဗျာတဲ့လောဘရှိတယ်အဲ့တော့ငါသိနေမလောက်ဘူး30သိန်းလည်းမလောက်ဘူး15သိန်းလည်းမလောက်ဘူး30 50လည်းမလောက်အဲ့လိုပြောမင်းများလို့ချင်တယ်โอเคအဲ့ဆိုရှင်တည်ကြတယ်ဘယ်ကုမ္ပဏီမှကျွန်တော်ကို30 50ပေးပြီးခန့်မှာမဟုတ်ဘာလို့ work experience မရှိတဲ့ချတိုင်လေးဘာတို့မှတင်ငါးဆက်ပြရမလို့โอเคအဲ့တော့သူမပြီးငါ့မှာငါရှာအဲ့ရရောက်လာဒါပဲဘလို့ရှာမလဲအဲ့ဘလို့ရှာမလဲဆိုတဲ့အချိန်မှာမစဉ်းစားဖြစ်တာပေါ့နော်ငါ့ကိုပတ်စံဘသူပေးမှလဲကျွန်တော်ကတော့အဲ့ problem တစ်ခုကျွန်တော်ကလုံးဝ break down လုပ်ပြီးတော့လေ basic တိကျွန်တော်သွားတယ်ပေါ့နော်ဆိုတော့အဲ့လေးကြည့်ရတယ်ကောင်းတယ်ပေါ့နော်ဒါဆိုတော့ဂျားပြက်လေးပြပြရโอเคဆိုတော့ပတ်စံရှာမယ်ဟိုကုမ္ပဏီတွေမှာအလုပ်လုပ်လို့ဝန်ထမ်းတွေလို့ရှင်ငါပတ်စံရအောင်မဟုတ်ဘူးအဲ့ဒါလေကျွန်တော်ဒီဟိုကျွန်တော်အဖေပေးဖတ်တဲ့ Rich Dad Poor Dad ပေါ့နော် Robert Kiyosaki ရဲ့စာအုပ်ထဲမှာလည်းပါတယ်အဲ့လိုမျိုး Red Race ပေါ့နော်အဲ့တည်းထွက်ချင်လို့ရှင်ဝန်ထမ်းလည်းမလုပ်နဲ့ပေါ့နော်ကိုပိုင်စီးပွားရေးတွေ investment တွေ businessman တွေပါအဲ့လိုမျိုးလုပ်ပေါ့နော်ဒါတော့သူစာအုပ်ထဲမှာရေးထားတယ်ဗျာအဲ့လို invest လုပ်ရင်ဟိုပတ်စံချမ်းသာတဲ့လူတွေကပိုပြီးချမ်းသာအောင် invest လုပ်တယ်ဟုတ်ပြီဒါပေမဲ့ကျွန်တော်လူငယ်တယောက်အနေနဲ့ပတ်စံမှမရှိနေတာဘာလို့ invest လုပ်အောင်ပါလဲတလားမရှိတဲ့ပတ်စံမရှိလို့ပတ်စံရှာချင်မှာဆိုတော့ပတ်စံရှိဖို့အတွက်ကိုပတ်စံအရင်ရှိရမယ်ဆိုတော့မပြေဘူးလေဆိုတော့အဲ့လာတော့အဲ့စာကိုဖတ်ပြီးတော့ကျွန်တော်ဘာလို့လဲမသိဘူးပေါ့နော်။ဒါပေမဲ့ကျွန်တော်ဗာစင်တာလဲဆိုတော့ okay ငါကငါ့ကိုပတ်စံ
ငါပတ်ဆက်လိုချင်တယ်ဗောနော်ငါ့ကိုပတ်ဆက်မလူပေးမလဲပတ်ဆက်ဆိုတာလူရမယ်ပေးတာတလားချားသူလေးရနဲ့ကျွန်တော်ပတ်ဆက်ရရမယ်โอเคအဲ့တခြားသူကငါ့ကိုဘာကြောင့်ပတ်ဆက်ပေးရမှာငါသူ့ကို service တစ်ခုခုပေးလိုက်ရင်သူကပတ်ဆက်ပေးဟုတ်တယ်နော်ဆိုတော့အဲ့အကြောင်းလဲကျွန်တော်ရဲ့podcast အရင်တော့လေကျွန်တော်ပြောဘူးတယ်ဟိုကိုယ့်ရဲ့ hobby ကို career အနေနဲ့ပြောင်းတဲ့ချိန်မှာဗောနော်ဘယ်လိုမျိုးပြောင်းတင်လဲဗောဆိုတော့အဓိကတော့ပတ်ဆက်ဆိုတာဗျာကိုကတခုလုပ်ပြီးရင်ကိုကြက်လူတစ်ခုပြန်ပေးမှာဒါမှမယ့်အဲ့မှာနေပတ်ဆက်ရမယ်ဟုတ်ပြီအဲ့တော့ငါဘာလုပ်မှာပစ္စည်းရောင်းရမှာလားရောင်းစက်ပစ္စည်းရတယ်မရှိဘူးဘာလို့ရောင်းစက်ပစ္စည်းမရှိလဲဆိုတော့ပတ်ဆက်မှာမရှိတာပတ်ဆက်မရှိတော့ရင်းလို့မရဘူးရင်းလို့မရတော့ရောင်းလို့မရဘူးရောင်းလို့မရတော့ပတ်ဆက်မရှိဘူးโอเคအဲ့တော့ငါပစ္စည်းရောင်းလို့မရအောင်အဲ့တော့ပစ္စည်းရောင်းလို့မရရပါငါဘာရောင်းလို့ရတယ်ငါ service ရောင်းလို့ရတယ်အဲငါလုပ်တတ်တဲ့ skill တခုရှိရင်ငါရောင်းလို့ရတယ်ဥပမာခင်ဗျားစပိန်ရက်တက်တယ်ဆိုလို့ရှိရင်များလို့တာကချီနဲ့ဘီးပဲဗျာဟုတ်လားကချီနဲ့ဘီးရှိရင်စပိန်ရက်လို့ရပြီဆိုတော့ဒါမဲ့ skill လို့တယ်စပိန်ရက်တက်ဖို့လို့တယ်ဆိုတော့အဓိကကျတာ skill ဖြစ်နေတယ် skill ရင်ရမှာပတ်သက်ချလို့ရမှာ okay အဲ့တော့ငါ skill ရမယ်အဲ့တော့ဘာ skill လဲဆိုတော့အဲ့တော့ငါလည်း hot နေတဲ့အဲ့လို skill set ရှိတယ်ဗျာဥပမာပါလဲဆိုအဲ့တော့ programming နေပါတော့အရမ်းမိုက်တယ်မလားအဲ့တော့သင်တန်းနေအများကြီးဖွင့်နေဗျာအဲ့တော့ဒီငါ program ဖြတ်သွားလို့ရှိရင်ငါ programming ရေးမယ် program ရေးမယ်ပြီးလို့ရှိရင်အိမ်မှာပဲငါထိုင်ရင်းနေအောင်မယ်ပြီးလို့ရှိရင် program နေရောင်းစားမယ်ပတ်ဆိုင်ရအဲ့ editor ဆိုရင်ဗျာအဲ့လို angry bird တွေပါလိခစ်ဆိုတော့ angry bird တွေရှိတယ်နောက်ပြီးဟိုက flappy bird flappy bird ခစ်ဆိုတော့ flappy bird ဆိုလို့ရှိရင်မှတ်မိတာမသိဘူးအဲ့လိုမျိုး game လေးဗျာဘာမှမဟုတ်တဲ့ game လေးရတယ်အဲ့လိုအရန်နေပောက်ပြီးတော့ million နဲ့ပဲဖြစ်သွားရပါတော့ဆိုတော့ဟာလေရောငါ programmer တုတ်ပဲပေါ့နော် okay အဲ့ငါ programmer တတ်တယ်ဆိုကျွန်တော်တတ်ပူတယ်ဒါမဲ့ programming ကိုကျွန်တော်လုံးဝ basic တက်ပြီးတဲ့အချိန်မှာကျွန်တော်လုံးဝလဲသွားတယ်ကျွန်တော်3လောက်နဲ့ကျွန်တော်မလန့်နိုင်တော့ဘူးလုံးဝ programming ကအရန်ကျွန်တော် owner တတ်မဟုတ်ဘူးဗျာကျွန်တော်မရေးတော့ဆို okay မလုပ်တော့ဘူးထွက်လိုက်တယ်ကျွန်တော်ဆက်လုပ်တော့အဲ့အချိန်မှာကျွန်တော်အာဝါဒနာပါနေလဲဆိုတော့ဟိုငငယ်ငယ်ကလည်းဝါဒနာပါတဲ့ဟာတခုပဲအဲ့ဓာတ်ပုံပါပေါ့နော်အဲ့တော့ okay ငါဓာတ်ပုံဝါဒနာပါတယ်ဓာတ်ပုံဝါဒနာပါတော့ကင်မရာရှင်ငါဓာတ်ပုံရလေးရပြီအဲ့တော့ဖုန်းနေပါတယ်အရင်နေမကောင်းသေးဘူးတိလားအဲ့တော့ငါကင်မရာလိုတယ်ပေါ့နော်အဲ့ချိန်မှာဒါပေမဲ့ဘယ်ကင်မရာဝင်ကောင်းမလဲဘာညာဘာမှမသိဘူးမသိတော့ဘာလို့ဆို YouTube ကြည့်ရတယ် YouTube မှာလေးလာအဲ့ချိန်မှာကျွန်တော်ဘာဖြစ်သွားလဲဆိုတော့ကြောင်းပြီးွားတော့မှကျွန်တော်ရတကယ်လေးလာရေးတွေအစတလားကြောင်းမှာတော့တင်တဲ့ဟာတွေကအခုဘာမှတော့လို့မရဘူးအခုကျွန်တော်ကြောင်းပြီးွားတာ10နှစ်ကျော်လောက်ရှိကြောင်းမှာတင်ခဲ့တဲ့ဟာတွေဘာမှတော့လို့မရဆိုတော့ like ဘယ်လိုရမလဲဟို 90% လောက်ကဘာတော့လို့မရအခုလက်တွေ့မှာပေါ့နော်တမ်းမဆန်တော့တော့တုံးဖြစ်တယ်ဒါပေမဲ့ဟိုလိုတင်းချ equation တွေပါကျွန်တော်မမှတ်မိတော့ဘူးလေတလားပြီးတော့ history တွေတော့ပါတော့ကျွန်တော်မမှတ်မိတော့ဘူးဒါပေမဲ့အလားတည်းနဲ့ပတ်ဆက်ချာမှာမဟုတ်ဘူးကျွန်တော်အဓိကပတ်ဆက်ချာနေတာဒီဓာတ်ပုံနဲ့ပေါ့နော်အဲ့တော့အစားဆုံးကျွန်တော်ပြန်လေ့လာရတယ် YouTube မှာအဲ့တော့ YouTube မှာဘယ်ကင်မရာကောင်းလဲပတ်ဆက်နေဟိုဘယ်လိုရမလဲမှားဝယ်ပါလဲဆိုးတယ်ဗျာမှားဝယ်ပါဆိုးတယ်ပြီးတော့ဟိုပတ်ဆက်ဘလောက်ကောင်းပါလဲတော့ပါလို့ဘာမှမသိဘူးဒါပေမဲ့ကောင်းတာတစ်ခုကအဲ့ခါ YouTube ကနိုင်ငံခြားဒီ English speaking YouTube channel တွေရှိပါတော့အဲ့ရ knowledge တွေအရန်အချိုးပြူလေကျွန်တော်ဘွားရဲ့ဒီ skill set တွေဘယ်ရလဲရလဲဆိုတော့ကျွန်တော် YouTube ရပါရတာဆိုတော့အဲ့ YouTube မှာကျွန်တော်ကြည့်ရင်လည်းကျွန်တော်အကြည့်လုံသွားတယ်ကျွန်တော်အတကုံကြည့်တာမနှက် no နှလုံးဖွင့်တယ် YouTube တနေကုန်လေးရလေးညာအိတ်တဲ့အထိညာအိတ်အိတ်ပြောတဲ့အထိကျွန်တော် YouTube ထိုင်ဖွင့်ပြီးတော့အိတ်သွားတာအဲ့လိုမျိုးကျွန်တော်တနေလောက်ကြာပါတယ်နော်အဲ့ဒီကြာမှကျွန်တော်ဓာတ်ပုံချာကျွန်တော်တိလာတယ်ဒီ editing အကြောင်းကျွန်တော်သိရတယ် equipment အကြောင်းလည်းသိရတယ် creative အကြောင်းလည်းကျွန်တော်သိလာတယ် okay သိလိုက်ချင်းကြောင်းမှာကင်မရာဝယ်မယ်ငါတပ်ပုံရိုက်ချင်တယ်ပေါ့နော်အဲ့လိုမျိုးချမယ်ဆိုပြီးအဲ့လိုစဉ်းစားတယ်ဒါပေမဲ့နောက်တစ်ခုဘာအတွေးဝင်သွားလဲဆိုတော့ YouTube ကြည့်ပါများသွားတော့တစ်ဖြည်းဖြည်းနဲ့တပ်ပုံဆရာမဖြစ်ချင်တော့ဘယ်နဲ့ဘာဖြစ်ချင်သွားလဲဆိုတော့ YouTuber ဖြစ်ချင်သွားတယ်ဟုတ်လားအဲ့ YouTube မှာသူများကျွန်တော်ကို explain လုပ်တာပေါ့နော်ဒီ concept တွေတို့ရှိတယ်ဆိုတော့ရှင်းပြတဲ့ဟာယူကျွန်တော်ကြိုက်တယ်လို့ရှိရင်ကျွန်တော်ရသွားတဲ့ idea ကိုလည်းကျွန်တော်ပြန်ရှင်းပြချင်တယ်အဲ့တော့ရှင်းပြတဲ့ကောင်ကြီးဖြစ်သွားကြတယ်ကွာဟုတ်လားအဲ့တော့ဓာတ်ပုံဆရာမလုပ်ပဲနဲ့ဓာတ်ပုံအကြောင်း sharing လုပ်ပေးတဲ့ vlogger ဖြစ်သွားတယ်အဲ့ခေတ္တတော့ vlogger တော့မခေါ်ဘူးပေါ့နော် content အဲ့ဘာ youtuber ပေါ့ဗျာ youtuber vlogger ပေါ့ဗျာအဲ့လိုမျိုးဖြစ်သွားတယ်ဆိုတော့ကျွန်တော်အဲ့ဒါကိုစပြီးတော့ဖြစ်တယ်အဲ့နေပြီးတော့ကျွန်တော်ရဲ့ဒီ career စခဲ့လို့ပြောရမယ်ပေါ့နော်ဆိုတော့ဒါကတော့ကျွန်တော်ဖြစ်ခဲ့တဲ့ဖြစ်စဉ်ကိုကျွန်တော်တွေးပုံတွေးနည်းတွေကျွန်တော်အချင်းချင်းနှိပြပြတာပေါ့နော်ဆိုတော့အခုကြည့်နေရလို့နေနေလေအခု session နဲ့ဖြစ်နိုင်မယ် 16 session 20 22 25အလောက်ပတ်ချလိုက်ပြီဖြစ်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲ့တော့ဟိုညီငယ်ညီမငယ်လို့ပဲခေါ်ရမလားအေးပေါ့ဘလို person ကိုဘလို့ရှာမလဲဆိုတာကိုစဉ်းစားတက်တယ်ပေါ့နော်ခေါ်တာပြောလို့မျိုးဟိုစာအုပ်တွေတဲကပြောလို့မျိုးဟိုဘယ်ပြောမလဲ person ကိုပြန်ခိုင်းပါလို့ပါတော့ person မှမရှိတာဘာကိုခိုင်းရမှာလဲတက်မလားအဲ့တော့အလားတွေကအလုံးမဖြစ်သေးဘူးနောက်ပိုင်းတော့ဖြစ်နေမယ်အဲ့ investment
advice တွေပါတယ်အဲ့ financial advice အကောင့်တယ်ဒါပေမဲ့ချက်ချင်းအလုပ်မဖြစ်တက်လားပတ်စံမရှိတဲ့လူတွေလုံးပြီးအောင်ပတ်စံရင်ရှိဖို့လိုလိုတယ်ဆိုတော့အဲ့ပတ်စံရဖို့တကောဟိုကျွန်တော်တွေးရဲ့ဟာတော့ကျွန်တော်တွေးခဲ့တဲ့ဟာတော့ဒါ service ပေးမယ်ငါတက်တဲ့ service ကိုငါတက်တဲ့အလုပ်ကိုအများအောင်ပေးမယ်အဲ့ဒီမြန်ငါပတ်စံပြန်ပေးလိုက်မယ်ဘာလို့ပတ်စံပေးမှာလဲဆိုတော့ငါပြီးတာအရင်ကောင်းလုံးတော့ဟိုကပြန်ပေးလိုက်မယ်တနည်းရဗျာအဲ့တော့အဲ့လိုမျိုးဟိုငါတပုံရိုက်မယ်ငါတင်တန်းနေလို့ပဲဘာညာအဲ့လိုမျိုး idea နေမရှိဘူးဒီကတော့စိတ်တနာနဲ့စခဲ့တာပဲအဲ့လိုမျိုးငါတိတယ်မတိတာပြပြတယ်ကြိုက်လားကြိုက်ရင် follow လုပ်တာဒါပဲပြီးတော့မှဟို brand နေနဲ့ collab လုပ်တာတော့ sponsor content တော့ဘာလို့ away ခါမှအဲ့လိုမျိုး content မထည့်တော့ဘူးဒီကတော့စိတ်တနာထည့်တယ်တိတာ share မယ်ပြီးရင် follow လုပ်ပါမတိတာမင်းငါလည်းမသိရင်သွားရှာမယ်သွားရှာပြီးပြန်ပြပြမယ်ဆိုအဲ့လိုမျိုးနဲ့လည်းလည်းနဲ့ content creator ဖြစ်တာပေါ့နော်ဆိုအခုခင်မှာဆိုလို့ရှိရင် content creator ပို့ပြီးလွှဲလာပြီဗျာဟိုမှာ phone တစ်လုံးရှိလို့ရှိရင်ရပြီဟုတ်လားဟိုကင်မရာကောင်းစားလောက်မလို့ phone တစ်လုံးရှိနေတယ်ရပြီ content creator တို့လည်းရတယ်YouTube channel တွေပါထောင်းလိုက်ဗျာချလိုက်အရန်လွှဲတယ်ဆိုတော့ကျွန်တော်ခင်ကနေလွှဲပါတွဲပါတယ်ဒါပေမဲ့ကျွန်တော်ခင်တော့ phone နဲ့တိတ်မကောင်းအခုကတော့ phone နဲ့အများကြီးကောင်းပါတယ်ဆိုတော့အဲ့လိုပေါ့နော်ဟိုမြင်များအဓိကတော့လူငယ်တယောက်အနေနဲ့ပတ်စံရှာဖို့လိုတယ်ပတ်စံရှာလို့ရှိရင်ဘာနည်းနဲ့ရှာမလဲဆိုတော့ skill တစ်ခုအရင်ရှိဖို့လိုတယ်အဲ့ skill မှာကိုကကျွတ်ထနေဖို့လိုတယ်ဒါကတော့လောကမလွဲမတည်လိုအပ်တဲ့ဟာပေါ့နော်ဆိုတော့ကိုရွှေမဲ့အလုပ်ကလည်းဟိုဘာလို့ဖြစ်ဖြစ်ရတယ်ဗျာဒါပေမဲ့ကိုဝါသနာပါတဲ့အလုပ်တာဆိုလို့ရှိရင်ပိုကောင်းတာပေါ့နော်ဘာဖြစ်တော့ဝါသနာပါတဲ့လုပ်ဖြစ်တဲ့အတွက်အဲ့ထပ်ပို့ပြီးကိုကတိုးတက်ခြင်းသိရှိမယ်လေ့လာခြင်းသိရှိမယ်ပြီးတော့မငီးမညွန့်လုပ်ခြင်းမယ်ဥမာအလုပ်တွေအများများလေးအလုပ်များလေးပျော်လေးပဲဗျာတက်လားကိုက fix income ရနေလို့အဆင်မပြေဘူးတိဖြစ်လူငယ်တယောက်ဆိုလို့ရှင်ဟိုကို့မှာအရှိမှာ future အရှိရှိသေးတယ်ဒီ future အရှိကိုတောက်လျှောက်ဟိုလာစာပဲယူနေမယ်ဆိုလို့ရှင်ဘယ်တော့မှအဲ့ red race မထောက်ဘူးနော်ခုန Robert Kiyosaki ပြောတဲ့ဒီခင်ဗျားကြွတ်တောင်ပြည့်နေဗျာတလားဒီဝင်ကဘာတမလဲနေဘယ်တော့မှအဲ့ဝင်ကဘာအပြင်မထွက်တော့ဘူးမထွက်သားတွေ့အလုပ်လုပ်တယ်ပတ်စံရှာတယ်လာခရတယ်စားတယ်တုံးတယ်အလုပ်လုပ်တယ်ပတ်စံရှာတယ်လာခရအစားတယ်မှာပဲလဲနေလာခရရတဲ့နေ့လာတေးပြီဘယ်မှာပတ်စံရမလဲအဲ့လိုဖြစ်တာလေနော်ဆိုတော့အဲ့လောက်အရင် rely လုပ်လို့မရဘူး။ဒါပေမဲ့အစကိုကဘာလို့မလဲမသိလို့အဲ့လောက် rely လုပ်မယ်ဆိုလို့ရှိရင်နော်အဲ့လာနဲ့စပြီးတော့အားကိုးမယ်။ okay ရတယ်။ဟိုလာစာနဲ့ယူ။ဒါပေမဲ့တစ်ချိန်ချိန်မှာတော့ဒီ red race ကနေထွက်လာဖို့အတွက်ကို plan တစ်ခုရှိရမယ်ပေါ့နော်။ဆိုတော့အဲ့ဒီမျိုးစဉ်းစားကြပါ။ကျွန်တော်အရင်ကြွားလို့မဟုတ်ဘူး။ဒါပေမဲ့ကျွန်တော်ရဲ့ plan ကတော့အဲ့လိုပဲခုနပြောလို့ပဲ။လူမျိုး service ပေးမယ်။လူမျိုး service ပေးတဲ့အလုပ်တစ်ခုလုပ်မယ်။အဲ့ကြလို့ရှိရင်ပတ်ဆိုင်ရမယ်။ပြီးရင်ပတ်စံများလို့ချင်း service ကောင်းကောင်းပေးပို့ကောင်းတဲ့ဟာကိုပေးတို့မဟုတ် service များပေးဒါပဲဆိုတော့အဓိကတော့ဒါပဲကျွန်တော်ဒီ episode မှာဒီ personal finance အကြောင်းပြောရှင်းတဲ့ဟာမှာအဲ့လိုဟိုတန်းပြီးတော့ပေါ့နော်အဲ့လိုမျိုးအင်ဝယ်ပါကားဝယ်ပါရှူဝယ်ပါကျွန်တော်အဲ့လိုမျိုးပြောမပြောဘူးပေါ့နော်ဘာဖြစ်ဆိုလူငယ်တယောက်အနေနဲ့ပတ်စံမရှိတာဘာလို့တော့ဝယ်မှာဆိုတော့အဓိကပတ်စံရှိဖို့အရေးကြီးတယ်ဆိုတော့အဲ့ဒါအရင်လုပ်ပါအပြောလို့ရှိရင်ကျွန်တော် now episode တွေမှာဆိုလို့ရှိရင်ပတ်စံရှိလာပြီဆိုလို့ရှိရင်ပေါ့နော်ပါအဲ့ပတ်စံမအလုံးအောင်မလဲပေါ့နော်ပတ်စံတိန်းထားလို့ရှိရင်လည်းဆက်မပြေဘူးပတ်စံတိန်းထားလို့ရှိရင်ပတ်စံလုံးဝပါတော့အဲလုံးဝမပါအောင်ဘယ်လိုလုပ်ရလဲဆိုတဲ့အကြောင်းလေးကျွန်တော်ဆက်ပြီးတော့ရှင်းပြမယ်ဆိုတော့နောက်ဗီဒီယိုလေးအဲ့လိုမျိုးထပ်ကြည့်ရှင်တယ်နောက်ပြီးဒီဗီဒီယိုလေးကြည့်ရဆိုလို့ရှိရင်အာကျွန်တော်တောင်းဆိုချင်တာဒါဒီဗီဒီယို share ပေးပါပေါ့နော်ဘယ်ဆို financial education အကြောင်းကျွန်တော်ဆက်လက်ပြောခဲ့လို့ပဲအဲ့လို public knowledge များများရောက်သွားစေချင်တယ်ဗျာအဲ့တော့တက်တငယ်ချင်းတွေကိုလည်းအဲ့လိုမျိုး mention မှာခေါ်ပြီးတော့ဟောင်းကြည့်အောင်ဘာညာပြီးပေါ့နည်းနည်း mention ခေါ်ပြီးပေါ့နော်ဟုတ်ဒီများတွေကိုလည်းတိစေချင်တယ်မင်းကျွန်တော်လည်း follow လုပ်ထားပါ subscribe လုပ်ထားပါအဲကြလို့ရှိရင်ဟိုကျွန်တော်နောက်ပိုင်းမှာပို့ပြီးတော့ဟိုဒီဟာအကြောင်းနဲ့ကျွန်တော်ဆက်ပြီးပြောချင်တယ်ပေါ့နော်ဆိုတော့အဲ့ဒါပဲ thank you ပါနောက်ပြန်လည်းကြပါမယ် bye bye